ဒီနေ့ပြုရှင်ညနေတကဓမ္မမေရှင်ညဒီဝဒနာတရားနေ့ဖြင့်ကြီးညိုခြင်းတရားတရားသုံးမျိုးအကြောင်းကိုဒီနေ့ပေါ်ကြညာကြရမှာဖြစ်ပါမယ်။စာပေထဲမှာတရားတရားသုံးမျိုးကိုထုတ်ပြထားတာရှိတယ်။တရားတရားဆိုတာယုံကြည်မှုပေါ့နော်။ယုံကြည်မှု။အဲ့တော့ပါဠိစာပေထဲမှာကတော့ယုံကြည်မှုဆိုတာတထာဂရတဘောဒိန်တတဟတိဆိုတာဘုရားရှင်ရဲ့တပိယုတ်တဉာဏ်တော်ကိုယုံကြည်တယ်ဘုရားရှင်သည်တကယ်အမှန်ပဲသိစရာမှန်သမျှကိုသိတော်မူတယ်ဆိုတာကိုတကယ်လက်ခံယုံကြည်တာတရားတရားပေါ့ဘုရားသိတဲ့ပြည့်တဲ့ကိုတကယ်သိတယ်ဒါကိုယုံကြည်လက်ခံထားတယ်အဲ့တော့ဘုရားရှင်ရဲ့ကသိစရာမှန်သမျှကိုသိထားတဲ့အတွက်ကြောင့်ဘုရားဟောကြားတဲ့ဓမ္မတွေဟာလည်းပဲဒါအမှန်ကန်တွေပဲဆိုတာကိုယုံကြည်လက်ခံတယ်အတ္တရာတရားပဲသတ္တရာတရားပဲအဲ့တော့ဘုရားရှင်ဟောကြားခဲ့တဲ့ဓမ္မတွေကိုလက်တွေ့ကျင့်ကြံအထောက်ပြီးတော့ကြောင်းချပြသနေတယ်တန်ဃာတော်အရှင်ဘုရားများဟာလည်းပဲဒါအလုံးလေးစားထိုက်ကြည်ညိုထိုက်တဲ့ပုဂ္ဂိုလ်တွေပဲဆိုတာကိုလည်းယုံကြည်လက်ခံတယ်အဲ့ဒါတ္တရာတရားပဲပေါ့နောက်တက္ကရာထဲမှာကတော့တ္တရာတရားကိုထပ်ပြောတယ်တန်နဲ့ကံယောကျိုးတရားကိုလည်းယုံကြည်နေတာအတ္တရာတရားပဲလို့ဆိုတယ်။အဲ့တော့ယန္နာသုံးပါးကိုယုံကြည်တယ်အဲ့ဒါအတ္တရာတရားပဲ။တရားတရားတရားကိုယုံကြည်တယ်အတ္တရာတရားပဲ။အဲ့တော့အဲ့ဒီအတ္တရာတရားကသုံးမျိုးရှိတယ်။နံပါတ်၁ကပတာထသတ္တာလို့ခေါ်တယ်။ပတာထသတ္တာဆိုတာကြည်ညိုမှုအတ္တရာတရားပေါ့။ပတာထဆိုတာကြည်လင်နဲ့ကြည်ညိုတဲ့အတ္တရာတရားဘလိုမျိုးလဲဆိုတော့ဒီနေ့မြန်မာနိုင်ငံဘီယိုဘလာဗုဒ္ဓဘာသာဝင်တွေမျိုးပါတယ်။မွေးကလေးကဗုဒ္ဓဘာသာမိဘနှစ်ပါးစီမှာမွေးလာတယ်။အဲ့တော့ငယ်စဉ်ကလေးကဘုရားရှင်ရှေ့မှာကြီးပြင်းလာတယ်။အဲ့တော့မိဘတွေကဘုရားရှင်ကိုလိုက်ချေကိုတယ်။နှာခါတော်တွေကိုမြင်တော့ဥချတယ်ဆုံးနောက်တော့လိုက်ဆုံးနောက်တယ်ဆိုတော့ငယ်စဉ်ကလေးကရိုးရာဒလေးတစ်ခုလိုဖြစ်လာတာပေါ့။ဒီဗုဒ္ဓဘာသာအတိုင်းဝိုင်းမှာကြီးပြင်းလာတော့ဘုရားတရားတန်ခါကိုသူများရှိကိုတော့လိုက်ရှိကိုတယ်လူတော့လိုက်တူတယ်သီလတွေသူများဆောက်တည်တော့လိုက်ဆောက်တည်တယ်နားလည်လို့တော့မဟုတ်ဘူးနားလည်လို့မဟုတ်ဘူးသူများလုံးလုံးလိုက်လို့ရင်လိုက်လို့ရင်းနဲ့ဒါကြီးညိုတယ်ဆိုတာဖြစ်နေတာအဲ့ဒါကပတာဒတတ္တာလို့ခေါ်တယ်နော်ရှင်းရှင်းလေးလေးပြောရမယ်ဆိုရင်မီယိုဖလာကြီးညိုမှုလို့ခေါ်တယ်မီယိုဖလာကြီးညိုမှုတော့အသက်ရလေးတွေလည်းရလာတော့စဉ်းစားတွေးခေါ်တက်လာတဲ့အရရောက်လာတော့တရားတွေငါဖြစ်တယ်။စာအုပ်တွေဖတ်ဖြစ်တယ်ပေါ့။အတိဒါလေးတွေရှိရင်ဆရာသမားဆရာတော်တွေကတွေကိုမေးမြန်းတယ်ဆွေးနွေးတယ်။အဲ့ဒီလိုနဲ့ကိုယ့်ရဲ့အမြင်တွေဟာရှင်းရှင်းလာတယ်။ဟောဘုရားဟာဘယ်လိုမျိုးလဲ။ဘာကြောင့်ဘုရားကိုကိုယ်ွယ်တာလဲ။ဘယ်လိုကိုယ်ွယ်ရပါလဲ။တရားဆိုတာဘယ်လိုလဲ။သံဃာဆိုတာဘယ်လိုလဲ။ဟောဘုရားတရားတန်ခါအကြောင်းကိုကိုယ်ပုံပြီးသိလာတယ်။ဟောကိုယ်ွယ်ရခြင်းအကြောင်းတရားကိုလည်းကိုယ်နားလည်လာတယ်။အဲ့တော့ငယ်စဉ်ကလေးကသူများပြောလို့ကြီးညိုတာမျိုးမဟုတ်တော့ဘူးမိဘဘိုးဘအစဉ်ဆက်ကကိုယ်ကလာလို့ကိုယ်ကလာမျိုးမဟုတ်တော့ဘူးအမြင်လေးကြောင်းလဲသွားပြီတကယ်ကိုပဲနားလေသဘောပေါက်လို့ကြီးညိုလာတကယ်ကိုနားလေသဘောပေါက်လို့ကိုယ်ကွယ်လာအဲ့ဒါမျိုးကိုစပြေတယ်မှာဩကပနတတ်တာလို့ခေါ်တယ်တပ်ဝင်ယုံကြည်တာပေါ့နော်တပ်ဝင်ယုံကြည်တယ်ဒါဆိုတကယ်ရှိဘာသာကြားနေရှိရလေဘာသာကြားတွေစာပေဝါဒနာဘာနဲ့ဘာသာကြားတွေကစာမျိုးစုံဖတ်တယ်လို့ဘုရားဘာသာဝင်မဟုတ်ပေမဲ့ဗုဒ္ဓဘာသာနဲ့သက်ဆိုင်တဲ့စာအုပ်တွေကိုဖတ်တယ်ဖတ်တော့ဗုဒ္ဓရဲ့ဓမ္မတွေကိုလေ့လာပြီးတဲ့အခါမှာကြည်ညိုပြီးတယ်နားလည်လာပြီးတယ်အဲ့ဒီအခါမှာဗုဒ္ဓဘောမှာယုံကြည်လာတယ်ဗုဒ္ဓရဲ့ဓမ္မကိုအကူရှင်စိတ်တွေဖြစ်လာတယ်အဲ့ဒါဩကပနတတ်တာပဲလို့နော်သူများပြောလို့ယုံကြည်တာမဟုတ်ဘူးသူများပြောလို့ကိုးကွယ်တာမဟုတ်ဘူးတကယ်ကိုကိုညံတဲ့ကိုပိုင်ညံတဲ့သဘောပေါက်နားလည်လို့ယုံကြည်တာကိုယ်ွယ်တာအဲ့ဒါမျိုးကိုကြတော့ဩကပနတတ်တာလို့ခေါ်တယ်နော်နောက်တတိယသရတရားကြတော့အဝိဇ္ဇတတ်တာလို့ခေါ်တယ်ဝိဇ္ဇတတ်တာဆိုတာဉာဏ်ဖြင့်ထူးထွင်းသိပြီးတော့ကြည်ညိုတာဒါကတော့သောတာပန်အနည်းဆုံးဖြစ်မှရတယ်သောတာပန်ဖြစ်သွားပြီဆိုလို့ရှိရင်သူများပြောလို့ကြည်ညိုတာမျိုးမဟုတ်တော့ဘူး။စာဖတ်လို့ကြည်ညိုတာလည်းမဟုတ်တော့ဘူး။တရားနာလို့ကြည်ညိုတာလည်းမဟုတ်ဘူး။တကယ်ကိုကိုယ်ပိုင်ဉာဏ်နဲ့ကိုထိုးထင်းသိသွားတာ။ကိုယ်ပိုင်ဉာဏ်နဲ့သဘောပေါက်နားလည်သွားတဲ့အတွက်ကြောင့်
ဘသူကပဲလာလာဖြာရောင်းဖြာရောင်းဖရာတရားတင်လာယုံနာသုံးပါးကိုမစွန့်တော့ဘူးတရားခိုင်သွားပြီအဲ့ဒါကိုစာပေထဲမှာအစလတက်တာလို့ခေါ်တယ်မတုံမလုံးတဲ့တက်တာတရားရွှေပြီးမယ်ဝင်ပြီးမယ်ဆိုလည်းမပြောင်းတော့ဘူးမင်းအသက်ကငါတက်မယ်ဘာသာပြောင်းဆိုလည်းမပြောင်းတော့ဘူးသူကသူပြောင်းပြောလို့ကိုယ်ဝင်တာမဟုတ်ဘူးလေကိုယ်ပိုင်ဉာဏ်နဲ့တကယ်သဘောပေါက်သွားတဲ့ပုဂ္ဂိုလ်ကတက်တာအသေးခံသွားမယ်ဇေနနာသုံးပါးကိုမစွန့်တော့အဲ့ဒါကိုစာပေထဲမှာအဝိဇ္ဇာတက်တာလို့ခေါ်တယ်။ဉာဏ်ဖြင့်တက်ဝင်ကြည်ညိုမှုလို့ခေါ်တယ်။ကြည်ညိုမှုတရားတရားသွင်းဖို့ရှိတယ်ပေါ့နော်။အဲ့တော့မယောဖလာကြည်ညိုမှုကိုပတ္တရာတက်တာလို့ခေါ်တယ်။တရားနာလို့စာပေဖတ်ရှုလို့နားလည်းသဘောပေါက်ပေါ်တာကတော့ဩကပ္ပန္နတက်တာခေါ်တယ်။တရားအထုလို့သောတာပန်ဖြစ်ပြီးကြည်ညိုသွားတာကြတော့အဝိဇ္ဇာတက်တာလို့ခေါ်တယ်။ဒီယနေ့ဦးဇလို့လူငယ်တွေမယောဖလာဘုရားဘာသာများတယ်သူကြီးတွေလည်းထုံးရင်းလကောက်ပေါ့မယောဘလာဘုန်းတော်မှာတာလေးများတယ်မယောဘလာဘုန်းတော်မှာတာများတော့ဘာဖြစ်တလဲဆိုတော့ဘုရားကိုစနေတကြမကူးကွယ်တတ်ဘူးတရားကိုစနေတကြမကူးကွယ်တတ်ဘူးတန်ခါကိုစနေတကြမကူးကွယ်တတ်ဘူးအဲ့တော့တချို့ဘာသာမဲ့ပုံစံတွေဖြစ်လာတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့တချို့ကဒိဋ္ဌိနဲ့ဝင်ကြတယ်ဟောထန်းဒီဒိဋ္ဌိဝင်ပြီးရွတ်တယ်မေတ္တာတွေဒိဋ္ဌိဝင်တယ်ခုံတော်တွေကိုဒိဋ္ဌိဝင်ပြီးတော့ရွတ်ပတ်တယ်ပေါ့များတယ်ပေါ့နော်ပြန်ဆူတောင်းကြရတာဘာဖြစ်ရပါလို့ဆူတောင်းကြအဲ့တော့ပုံဆူတောင်းတဲ့ဥစ္စာကဆူတောင်းမဖြစ်ဘူးဆူတောင်းမဖြစ်ဘူးဒိဋ္ဌိဝင်ပြီးဆူတောင်းကြတယ်ဆူတောင်းမဖြစ်ဘူးအဲ့ဒီကကျတော့ခရီးအပေါ်မှာယုံကြည်မှုပဲလာတာငါတို့ဆူတောင်းတဲ့ဥစ္စာကလည်းဘာမှဖြစ်ပါလားတို့တကိုကြီးဖရားတွေကိုသွားတယ်ဒိဋ္ဌိဝင်ပတိစိတ်တယ်ဆူတောင်းတယ်ဆူတောင်းမဖြစ်ဘူးဖရားကိုဖြစ်တယ်အဲ့ဒါဆိုရင်ဘာသာကြီးကလက်ကားပဲပေါ့အဒီဘုရားတွေကဘာအလကားပဲဣတရားတွေကအလကားပဲလို့ထင်မြင်ယူဆလာတယ်ဆိုတော့စကရေကကိုကိုယ်ကမှုစနစ်လွဲတာပေါ့နော်ကိုယ်ကမှုစနစ်လွဲတာဘုရားတရားတန်ခါဆိုတာအဲ့လိုမျိုးမဟုတ်ဘူးဘုံဖွားဆိုပြီးတော့မန်းပြတဲ့ဘုရားမျိုးမဟုတ်ဘူးမြတ်စွာဘုရားဆိုတာမက္ခဒေသကခေါ်တယ်လဲညွန်တဲ့ပုဂ္ဂိုလ်ကဖြစ်တယ်ဘုရားကကောင်းတယ်ဘုရားကမကောင်းဘုရားကကုသိုလ်ဘုရားကအကုသိုလ်လမ်းညွန်ပေးတယ်လမ်းညွန်ပေးတဲ့တိုင်6လမ်းရမှာကိုယ်အလုပ်လေစဉ်းစားကြည့်လေကဲကျိုးအဋ္ဌံဝင်တယ်တဲ့မေတ္တာတော့အဋ္ဌံဝင်တယ်တချို့ဘာလဲဘုရားကုံတော့အဋ္ဌံဝင်တယ်ကြီးဝဲချက်ကဘာလဲလောဘလေဓာတုတို့ကိုစီးပွားတက်ဖို့ဆိုရင်လောဘကြီးပါနေတယ်စလုပ်ကလေးကကြီးဝဲချက်ကမျောနေတာလောဘကြီးနေတယ်အဲ့တော့ပရိအပတ်ရေပြန်ပြည့်ချင်တယ်လောဘရေလောဘတွေပြည့်ချင်နေတာပြည့်ချင်နေတာမေတ္တာတုတ်တွေရွတ်တယ်အချိန်ရင်ပြန်ပြည့်ချင်နေတာတကယ်စိတ်ပါဝင်စားနေဒိဗ္ဗေတွေကိုနားလည်ပြီးတော့စနစ်တကျဘုံတော်ပွားတာမျိုးမဟုတ်ဘူးအရင်အတွက်ပြည့်ရင်ပြီးရောလောဘကြီးနေတော့စဉ်းစားကြည့်တယ်အဲ့ဒီလိုလောဘနဲ့လုံနေတဲ့ပုဂ္ဂိုလ်ရဲ့လုပ်ငန်းကဘယ်လိုလုပ်အောင်ပြင်နိုင်ပါလဲလောကမှာအဘိဓမ္မာသဘောတရားအရာကောင်းကျိုးတွေပေးတယ်ဆိုတာကုသလဝိပဿနာလို့ခေါ်တယ်နိဗ္ဗာန်သင်္ခူတဲ့ပုဂ္ဂိုလ်ဒီထဲမှာပါရင်ဒီကောင်းကျိုးတွေရတယ်ဆိုတာကုသလဝိပဿနာပဲမကောင်းကျိုးတွေရတယ်ဆိုတာအကုသလဝိပဿနာပဲတော့ကောင်းကျိုးတွေကိုပေးနိုင်တာကကုသိုလ်စိတ်ကပေးတာဘုရားရှင်တို့ကပေးတာမဟုတ်ဘူးနော်ဒီပဋ္ဌာန်းတွေကပေးတာမဟုတ်ဘူးနော်မေတ္တာတုတ်ကပေးတာမဟုတ်ဘူးနော်ဘုံတော်ကပေးတာမဟုတ်ဘူးနော်ကုသိုလ်စိတ်ကပေးတယ်ဒါသဘောမဟုတ်လို့လေနော်ကောင်းကျိုးတွေကိုပေးနိုင်တာကပထမလဲမဟုတ်ဘူးမေတ္တာတော့လည်းမဟုတ်ဘူးဘုံတော်လည်းမဟုတ်ဘူးဘုရားရှင်လည်းမဟုတ်ဘူးကုသတန်တမှာဖြစ်တဲ့ကုသိုလ်စိတ်ကပေးတာမကောင်းကျိုးတွေကိုပေးတာကလည်းဘုရားနဲ့မဆိုင်ဘူးမေတ္တာနဲ့လည်းမဆိုင်ဘူးပထမနဲ့လည်းမဆိုင်ဘူးကိုယ့်ရဲ့အကုသိုလ်စိတ်ကပေးတာဒါတော့ကတော့ဘုရားဘာသာတွေအခြေခံသိတာတင်တယ်လေဒီအခြေခံမှမသိတဲ့အခါကျတော့ဘုရားကပဲမဆသလိုလိုမမဆသလိုလိုကြောင်ရင်းတော့ကိုအောင်မြင်သွားရင်လည်းဘုရားကမာဇာလိုအောင်မြင်တယ်လို့ထင်သွားတတ်တယ်။ဒိဋ္ဌံဝင်လို့ပဲအောင်မြင်သွားတယ်လို့ထင်သွားတတ်တယ်။တကယ်တော့မှတ်ထားပါလား။ကောင်းကျိုးတွေပြီးတာဟာလည်းကိုယ့်ရဲ့ကုသိုလ်စိတ်ပဲ။မကောင်းကျိုးတွေကိုရရှိနေတာလည်းကိုယ့်ရဲ့အကုသိုလ်စိတ်ပဲ။အကုသိုလ်စိတ်ဒီအကုသလဝိဘက်အကျိုးတွေကိုပြီးတယ်။ကုသိုလ်စိတ်ဒီကုသလဝိဘက်ကိုအကျိုးပြီးတယ်။လောကမှာမကောင်းတာကိုမြင်ရတယ်ဒါအကုသလဝိဘက်စိတ်။ကောင်းတာကိုမြင်ရတယ်ကုသလဝိပဿနာ။မကောင်းတဲ့အတန်တွေကိုကြားရတယ်အကုသလဝိပဿနာ။ကောင်းတဲ့အတန်တွေကိုကြားရတယ်ကုသလဝိပဿနာ။နော်။အ
အဲ့ဒီလိုမျိုးဆိုလို့ကောင်းတာတွေကိုမြင်ကြားရတယ်ထိတွေ့ရတယ်ဒါဟာကုသလဝိပက်မကောင်းတာတွေကိုမြင်ကြားထိတွေ့ရတယ်အကုသလဝိပက်ပဲဒါဘိဓမ္မာသဘောတရားရဘိဓမ္မာတရားကိုကောက်ရလို့ပဲကောက်ရတာပဲအဲ့တော့ဒီအကုသလဝိပက်တွေအားလုံးဒီအကုသိုလ်ရဲ့အကျိုးဆက်ဖြစ်တယ်ကုသလဝိပက်တွေအားလုံးဒီကုသိုလ်ရဲ့အကျိုးဆက်ဖြစ်တယ်ပေါ့ဒါကြောင့်ဒိဋ္ဌိအောင်တယ်မအောင်ဘူးလို့ဆူတောင်းပြတယ်မပြဘူးဆိုတာဘုရားစဉ်းနဲ့လည်းမဆိုင်ပါဘူးနော်ဇေဒီတွေဘုရားရဲ့လည်းလုံးဝမဆိုင်ဘူးအထက်တွေလည်းမဆိုင်ဘူးမေတ္တာတော့လည်းမဆိုင်ဘူးဘုရားလည်းမဆိုင်ဘူးဥယံကုသိုလ်စိတ်နဲ့ပဲဆိုင်တယ်ကိုကကုသိုလ်ရခြင်းနဲ့စိတ်နဲ့ပဋ္ဌာန်းရွတ်အဲ့ကုသိုလ်စိတ်ဒီအလုံးအားကြီးတယ်ကုသိုလ်ရခြင်းနဲ့စိတ်နဲ့မေတ္တာပွားကုသိုလ်ရခြင်းနဲ့စိတ်နဲ့ဂုဏ်တော်ပွားကုသိုလ်တွေအပြည့်ရတယ်အဲ့တော့အဲ့ဒီကုသိုလ်အားကြီးတဲ့ကုသိုလ်စိတ်ကကိုယ့်ကိုကောင်းတဲ့အကျိုးတွေပေးနိုင်တယ်ပေါ့နော်ဒီလိုနားလည်ရပါဝိစက်လေးတယ်လေဆက်ဆက်မှုရှိရမယ်စဉ်းစားတော့အကြောင်းအကျိုးကိုအနေနဲ့စဉ်းစားတော့ပဋ္ဌာန်းရွတ်တဲ့ဆိုရင်ပဋ္ဌာန်းကဘလို့အကျိုးရပါလဲ။ဘာကြောင့်လဲ။အနေနဲ့ဆက်ဆက်မှုကိုချပွေးနော်။ဒါကြောင့်ဆိုလို့ကောင်းကျိုးတွေရတယ်ရတယ်ဆိုတာစဉ်းလို့တွေကြောင့်မဟုတ်ပါဘူး။ကိုယ့်ရဲ့တမာဆန္ဒကုသိုလ်စိတ်ကြောင့်ပဲဖြစ်တယ်။ဒါကြောင့်ဆိုလို့ကုသိုလ်တွေလုပ်တဲ့အခါမှာလောဘမပါစေနဲ့လေ။လောဘမပါစေနဲ့။အကျိုးကပဋ္ဌာန်းရွတ်တယ်။လောဘစိတ်ကြီးနဲ့ရွတ်နေတာလေ။ပဋ္ဌာန်းရွတ်နေတာလေ။လောဘစိတ်နဲ့ရွတ်နေတာ။ပထမယူရင်စီးပွားတက်တယ်ဆိုလို့အဲစီးပွားတက်ချင်တဲ့စိတ်ကြီးနဲ့ပထမကြီးရွတ်တယ်အဲ့ဒီစိတ်ကမှားနေတာလေမှားနေတာပထမရွတ်တဲ့ချိန်မှာတော့ကုသိုလ်ရကောင်းရမယ်ဒါပေမဲ့ရည်ဝဲချက်ကြီးကလွဲနေတယ်နော်ဘုရားရှင်ရဲ့ဓမ္မကိုပူဇော်တဲ့အနေနဲ့ကုသိုလ်ရခြင်းနဲ့စိတ်နဲ့ပဲရွတ်တယ်ပေါ့နော်ကုသိုလ်ရခြင်းနဲ့စိတ်နဲ့ရွတ်အဲ့ကုသိုလ်ကပဲကိုယ့်ကိုကောင်းတဲ့အကျိုးတွေပေးမှာပါကောင်းတဲ့အကျိုးတွေကပေးမှာပါနော်အဲ့လိုပဲမေတ္တာတို့တွေရွတ်တယ်ဘုံတော်တွေပွားတယ်ကောင်းတဲ့စိတ်နဲ့သာရွတ်ပါတော့အဲ့တော့တချို့တချို့လူငယ်တွေတချို့တချို့လူကြီးတွေကအဲ့သဘောတရားကိုနားမလည်ဘူးမလည်တော့ငါဒိဋ္ဌံဝင်တာငါဒိဋ္ဌံကလည်းဘာမှလည်းကျုံပေးပါလားငါတကိုးကြီးတရားတွေကအကုန်ဆုံးမှားပြီးဆူဆူလဲတောင်းခဲ့တာညာလာပြီးဘာမှလည်းမဖြစ်လာပါလားအဲ့တော့ဘုရားအပေါ်မှာယုံကြည်မှုမဲ့လာတယ်လေဘုရားတို့ဗုဒ္ဓကမင်းတို့ဆူတောင်းတာအကုန်ဖန်ဆင်းလို့ရတယ်ဘုရားအမှတ်ခံချက်မရှိဘူးလုပ်ခဲ့ဘူးလုပ်ယူရတာကိုယ့်အကူလုပ်ယူရတာပဲနော်ဆူတော်သမားကိုဖန်တီးဖို့တောင်းဘုရားမှမရှိဘူးဘာမှမရှိဘူး။ဘုရားရဲ့တောင်းကလမ်းမလမ်းမအကောင်းအဆိုးကိုညွှန်ကြားမဲ့တောင်းတာဘုရားတောင်းပါပဲ။နော်။အဲ့တော့ကောင်းတာကိုသိပြီမကောင်းတာကိုသိပြီဆောင်းရမှာဆောင်းရမှာကကိုယ်တောင်းဖို့ဖြစ်တယ်။နော်။အဲ့တော့ဒီနေ့ဘုရားဘာသာဝင်လို့ပြောတဲ့ပုဂ္ဂိုလ်တွေကဘုရားအပေါ်မှာတရားပေါ်မှာတန်ခါပေါ်မှာကိုယ်ကံမှုစတဲ့ကလွဲနေတယ်။ပိဿုပ္ပံကြီးပွားရေးအတွက်ကိုညှော်နှင့်ပြီးတော့တောင်းတမှုတွေနဲ့ဘုရားပေါ်မှာကိုယ်ကံကြတယ်။အဲ့တော့မိမိတောင်းတာတို့လည်းမဖြစ်လာတဲ့အခါမှာဘုရားပေါ်မှာယုံကြည်မှုပဲလေ။အခုကဘာသာတရားလဲမေးရင်လားရိုးရိုးပဒါနတတ်တာတရားအရှိခံစရာတရားပဲရှိတယ်နိမ့်နိမ့်ကကသဘောပေါက်နားလည်လို့ကိုးကွယ်တာတွေမဟုတ်ဘူးရိုးရအစင်လာအပြည့်ကိုးကွယ်တဲ့ပဒါနတတ်တာပဲရှိတယ်ဒီတော့ကိုယ်တောင်းတာတလို့မဖြစ်လာဘူးဆိုရင်အာဘုရားကလကားပဲဆိုပြီးတော့ဘုရားကိုစွန့်စီစိတ်ဖြစ်လာတယ်တရားကိုစွန့်လို့ရှင်တဲ့စိတ်ဖြစ်လာတယ်နော်ဘုရားတရားတန်ခါအကြောင်းကိုခက္ခရဏမသိလို့ပေါ့အဲကြောင့်ဆိုလို့နော်ရိုးခြင်းနဲ့လောဘစိတ်ကြီးတွေနဲ့မရွတ်ကြနဲ့အဲ့ဒါမှန်ကန်တဲ့ဒုက္ခဆင်းမဟုတ်ဘူး။ပဋ္ဌာန်းရွတ်တာကောင်းတယ်၊ခုံတော်ပွားတာကောင်းတယ်၊မေတ္တာတို့ရွတ်တာကောင်းတယ်။အဲ့မဲ့ကောင်းတဲ့စိတ်နဲ့ယူခတ်ပါ။ကောင်းတဲ့စိတ်ဆိုတာဘာလဲ?ကုသိုလ်ရခြင်းတဲ့စိတ်၊ဘုရားရှင်ရဲ့ဓမ္မကိုပူဇော်လိုတဲ့စိတ်နဲ့ပဲယူပါ။ဓာတုရဲ့တိုးခြင်းတဲ့စိတ်၊စီးပွားတက်ခြင်းတဲ့စိတ်ကြီးတွေနဲ့မလုံးချနဲ့။နော်။ကောင်းတဲ့စိတ်နဲ့သာလုံး။အဲ့ဒီကောင်းတဲ့စိတ်တွေကကိုယ့်ကိုဓာတုတော်နဲ့လုံးပေးနိုင်တယ်။စီးပွားတောင်းနဲ့လုံးပေးနိုင်တယ်ကောင်းတဲ့စိတ်တွေက။အေးအဲ့ဒါကြောင့်ဆိုလို့ဒီနေ့ဘုရားဘာသာလူငယ်တွေဘုရားတရားတန်ခါနဲ့ပတ်သက်ပြီးတော့ကိုယ်ကံကိုယ်စနစ်တွေလွဲနေတယ်လွဲတော့ဘာသာမဲ့ပုံစံတွေဖြစ်လာကြတာပေါ့လို့နော်အကြောင်းကျလို့တရားတရား၃ပါးမြို့ပလာကြီးညုံမှုဒီပတာရတ္တထာလို့ခေါ်တယ်အလုံးအစိမ့်နေတယ်ဒုတိယတရားတရားကတော့ဩကပနာတ္တထာခေါ်တယ်ကိုယ်ပိုင်ဉာဏ်နဲ့သိလာတယ်စာရိပတ္တရားနာပြီးသိလာတယ်နံပါတ်၃ကတော့သောတာပန်ဖြစ်သွားတဲ့အခါမှာအဝိဇ္ဇပတာရအဝိဇ္ဇကြီးညုံမှုနော်ဉာဏ်ဖြင့်ထိုးထွင်းသိပြီးကြီးညုံမှုဘတော်မလုပ်တဲ့တရားတရားနဲ့ကြီးညုံမှုဒါအစင်းနဲ့တရားတရားဒါကြောင့်ဥစ္စာလို့ကိုယ့်ရဲ့တရားတရား level ကိုကြီးဖို့လိုတယ်။ငါရဲ့ကြီးညိုမှုတရားတရားကဘယ် level မှာရှိကြလဲ။ပတ္တရာတ္တဗျောဖလာကြီးညိုမှုလား။ဩကပနာတ္တဉာဏ်ရဲ့ကြီးညိုမှုလား။အဝိဇ္ဇတ္တပရိယာတို့ရဲ့ကြီးညိုမှုလားဆိုတာပေါ့။ကိုယ့်ရဲ့ကြီးညိုမှုတရားတရား level ကိုကြီးတဲ့လေ။ဒါကိုယ့်တရားတရား level ကဗျောဖလာကြီးညိုမှုအစ်မပဲကြီးတဲ့လေဆိုရင်ဩကပနာတ္တလို့ခေါ်တဲ့တမာရီဒီကြည့်ညုံမှု level စိတ်ကိုဆိုလို့ပြည့်တယ်လေပေါ့နော်အဲ့ဒါတစ်ဆင့်သောတာပန်ဖြစ်အောင်ကျင့်တယ်လေပေါ့နော်သောတာပန်ဖြစ်အောင်ကျင့်တယ်လေအကြောင်းဆိုလို့တရားတရား၃ပါးနော်
မယုဖလာအစင်ကနေပြီးတော့အနည်းဆုံးတော့ဩကပနာတတလို့ခေါ်တဲ့ကိုယ်ပိုင်ဉာဏ်နဲ့နားလည်သဘောပေါက်ပြီးကြည်ညိုတဲ့အစင်ကိုတော့ရောက်တဲ့နေလို့ဥစ္စာလို့နားလည်ထားတယ်။ကြောင့်ဒီနေ့အထူးရှင်ရနေ့တကွာဓမ္မမိတ်ဆွေများအားလုံးတရားတရားသုံးမျိုးတရားတွေတရားတော်ကိုကြားနာပြီးတော့မိမိတို့ရဲ့ရေထဲမှာရှိတဲ့တရားတရားတွေကိုမြင်တဲ့အပြည့်အောင်ကြိုးစားပြီးတော့ဘုရားလိုတော်ကြဘုရားမြတ်စွာသာသနာတော်ကိုကိုယ်ွယ်စည်းကဲထောက်ပံ့နိုင်တဲ့မျိုးကောင်းသားမျိုးကောင်းသမီးများဖြစ်အောင်ကိုယ်စီကိုယ်စီကြိုးစားအထောက်ပံ့ကြပါစေကုန်သတည်း။သာဓုသာဓု